damage story ကိုအပိနာစင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာခုပရိသတ်တွေနားဆင်ရမယ့်ဇာလန်းလေးကတော့စာရေးသူသူဋ္ဌေဒီတတ်ထွန်းမြင့်ရေးသားထားတဲ့အပေရွာတို့တခေါက်နဲ့တစီတရေဖြစ်ရစများအပိုင်း၄ကိုနားဆင်ရမှာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ဇာလန်းကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာဖြစ်ပြီးတော့ဇာလန်းလေးမစတင်ခင်မှာတော့ကျွန်တော်တို့ရဲ့ channel ကနေအခုလိုမျိုးစိတ်ဝင်စားပရိသတ်ဇာလန်းလေးအများကြီးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားပြီးပေါအောင်ဗျာဗီဒီယိုအသေးတင်တိုင်းမှာသိရှိရဖို့အတွက်လေ ဖိနပ်ဟောင်းတို့ဒီခေါင်းလောင်းလေးကိုလဲနှိပ်ထားပြပေါ့မြ။ဆရာဘိုင်းမင်းဆရာတော်အကြောင်းတည်လား။ဒီပေတယောက်ကမေးလပါလေ။ကျွန်တော်ကခေါင်းခါလိုက်ပြမတည်ဘူးกว่า။ဒါဆိုကျွန်တော်ပြောပြမယ်ပြ။ဘိုင်းမင်းဆရာတော်ရဲ့အကြောင်းကဆန်းနေပြ။အဲအချူတပြင်းတော့ဘိုင်းမင်းဆရာတော်နဲ့ရုပ်စုရဲ့အကြောင်းပေါဆရာရေ။ဘိုင်းမင်းရွာရဲ့ရွာဦးအကြောင်းတော့အတန်ငယ်ပြီမြ။တိတ်ခါရှိတဲ့ဆရာတော်တပါရှိပါ။ဆရာတော်ရဲ့တတ်တော်က30လောက်တာရှိသည်ပြီ။ ဖွဲအမိကတော့ဥပညဇောတာပါဆရာတော်ကစံမိုခန္တီပရိယတ္တိစာသင်တိုင်းမှာစာဝါတက်ခဲ့ပြီးတော့ခန္တီဆရာတော်စီကနေဝိပဿနာတရားတွေကိုပေါများအားထုတ်နေတဲ့ဆရာတော်ဖြစ်ပါတယ်ဆရာတော်ရဲ့ကြောင်းကောင်းရင်းမှာတော့ညောင်မင်းကြီးတပင်ရှိပြီးဆရာတော်ကအဲ့ဒီညောင်မင်းကြီးရဲ့ချီးရင်မှာပဲတရားထိုင်ပရိစိတ်မြေဖြစ်ခဲ့ပါ යි တညမှာတော့ဆရာတော်လေညောင်မင်းချီးရင်မှာတရားထိုင်နေစမှာတော့မိကနေအိပ်ပျော်သလိုဖြစ်သွားခဲ့ပါတယ်ဒီနောက်မှာတော့သူက အိမ်မက်လိုလိုတကယ်လိုလိုနဲ့အဖိုးကြီးတယောက်ကိုတွေ့ရပါတယ်။အဖိုးကအသက်အရွယ်ကြီးနေတယ်လို့ရှိပေမယ့်လည်းတမာတဲ့ပုံစံတော့ရှိပါ යි ။ကိုတော့ဒီနားမှာကြောင်းစားပါ။ဒီလိုလျှောက်ထားပြီးတော့ရုပ်ရည်ပြောက်သွားပါတယ်။ဆရာတော်လည်းပြန်လေသတိရလာပြီးတော့အဲ့ဒီအဖြစ်ကိုတော့အိမ်မက်လိုယူဆပြီးမိမိပြောင်ပြောင်နေခဲ့ပါတယ်။တညမှာတော့ဆရာတော်ကမိကနေအိပ်ပျော်တယ်လို့ရှိခဲ့ပြီးဒီလိုအိပ်ပျော်သွားစင်မှာတော့တနေ့ကအုံနေခဲ့တဲ့အဖိုးဦးနဲ့ ပြန်လေ送နေခဲ့ပါရင်အရှင်ဖေဟာចောင်းဆော့ဖို့မလုပ်သေးဘူးလားဖေဟာဒီလိုမေ့လျှောက်ပါလေဒီခါမှာဆရာတော်ကအဖိုးကိုကြိလိုက်ပြီးတကားကြီးကចောင်းဆော့တယ်ဆိုတာငွေနဲ့လောက်ရတာလေឧបစင်မှာចောင်းဆော့ဖို့အင်အားကမရှိသေးဘူးတကားရဲ့စောက်တာစောက်ပါအရှင်ဖေဟာဘာမှအမငွေမှないဖေဟာကျေးဇူးပါပဲတကားရဲ့ဒီနောက်မှာတော့အဖိုးကပြော်သွားပြီးဆရာတော်လည်းအဲ့ဒီအကြောင်းရောက်ကိုစဉ်းစားရင်းနဲ့ တပြင်းချမိပါလေမိမိရဲ့ရဲ့မိမိရွာကိုရွာတရင်ရောင်းလေဖြစ်တာကြောင့်ကြောင်းစောက်တဲ့ကိစ္စကိုလေသိတင်မထားသင့်ဘူးလို့မှတ်ယူခဲ့ပါလေဒါပေမဲ့တနေ့မှာတော့ကြောင်းမောက်ကိုလူတယောက်တက်လာပြီးဆရာတော်ကနေရာပေးလိုက်ပြီးတော့ဗာကိစာများရှိလို့လေတခါကြီးရဲ့တပည့်တော်ကြောင်းစောက်ပြီးတော့ထူကျင်လို့ပါအရှင်မေဟာတပည့်တော်တယောက်တည်းလှူမပါဖျာအင်းအင်းအင်းကောင်းပြီကောင်းပြီတခါကြီးရဲ့ဒါနာများဖို့အတွက်ဥပဇင်စီစဉ်ပေးပါမယ်ခွေ ဒီကောင်မအဲ့လူကအပြုံးနဲ့ဆီရော့ကိုကြည်ပြီးတဲ့နောက်ဥဒုံးညင်ချလို့ပြန်သွားခဲ့ပါတယ်။တခါပြန်သွားတဲ့အခါမှာတော့ဆီရော့လည်းအလူရှင်ကိုဂရီပေးလိုက်တဲ့အချိန်ကြောင်စားဖို့တဲ့အစီစဉ်ကိုပြောပြခဲ့ပါ යි ။ကောင်းပါပြီဗျာ။အဲ့ဒီအတွက်တပည့်တော်တို့គूंညီပါမေဗျာ။ဒီလိုပြောပြီးတော့ကြောင်စားဖို့တဲ့မိကိုညှင်းညားပြီးအဲ့ဒီလူမြင်းကြီးနေကြတဲ့တနေ့မှာတော့ညောင်မင်းကြီးကမလွတ်တာနဲ့ရတော်သားတွေကဆီရော့ကိုလာပြီးတော့ရှောက်ကြပါတယ်။အေးလီကွဲ จีนောင်မင်းကြီးကမလွတ်လပ်ဘူးဆိုရင်လေတူးလန်ပြီးတော့မြင်းကြီးရတာဘောကွဲ့အရင်ညာကဆီရော်လဲအိမ်မက်လိုလိုဘာလိုလိုနဲ့အဖိုးအိုကိုပြန်ပြီးတော့တွေးရပါရင်အဖိုးအိုကဆီရော်ကိုတွေးတော့ဆီရော်ကဘယ်လိုလုလိုက်တာလဲဟေးတက ਾਇ ်ကြောက်ကဘာလိုလိုလဲဘာဖြစ်လို့လဲတက ਾਇ ်ဆီရော်ကညောင်မင်းကြီးကိုလှည့်လိုက်တော့တပည့်တော်ဘယ်မှာနေရမလဲဖေကအခုနေရမရှိတော့ဘူးဖေကဩ ဒါဆိုလေဆရာတော်ပြန်ပြီးရာသီံပြေးပါတော့ကွယ်ဒီလိုပြောလိုက်တော့ပြုံးပြပြီးတော့ပြောက်သွားခဲ့ပါလေဆရာတော်လည်းအိမ်မက်ကနေလန်နိုးလာသူလိုခံစားရပြီအဲ့ဒီလိုပဲဂျိမေမြောင်ဆောင်တွေ့ခဲ့ရပါတယ်အဖိုးအိုကတော့ရုပ်ကစိုးကြည့်တာဖြစ်ရမယ်လို့ယူဆပြီးကြောင်းနဲ့မหนีမဝေးမှာတော့ဆရာတော်ကလက်ကုန်းလေးတစ်ခုဆောက်လို့ပေးခဲ့ပါအဲ့ဒီလိုနဲ့ကြောင်းဆောက်လို့ချင်းကတပြေးပြေးနဲ့အကောင့်ထဲပေါ်ခဲ့ပြီ1350တခုနဲ့တပေါင်းလာပြီးကျော်7နှစ်နေမှာတော့ เจ้าส่องက PC ပြီတော့เจ้าရေစကြလှဒန်းပွဲစောင်းရွယ်နိုင်ရဲပါလေကျွန်တော်လည်းအလုပ်တာဝန်နဲ့အညာကျိလက်ကိုရောက်ချင်းနေတူတော့ထူးခြားတဲ့အဖြစ်အစဉ်တခုကိုကျွန်တော်ကြုံတွေ့ခဲ့ရပါတယ်အဲ့ဒီအဖြစ်ကတော့အံဩစရာကောင်းတယ်လို့ထူးခြားတဲ့အဖြစ်တခုလည်းဖြစ်ပါတယ်ရှင်းရှင်းပြောရရင်တော့အဲ့ဒီအဖြစ်ကနေကင်းကြောင်းတော်တရေ၆ခံရတဲ့အဖြစ်ပါကျွန်တော်လည်းတရေတစီနာနာဘဝတွေကိုယုံကြည်သူဖြစ်တယ်လို့ကြောက်စိတ်လည်းမရှိပါဘူးတစီတရေဆိုတာကလည်း ကျောက်ဆရာတံတားမဟုတ်ပါဘူးတနားဆရာတံတားလို့ယုံကြည်ထားတာကြောင့်ကျွန်တော်လည်းမကြောက်တက်ခဲ့ပါဘူးဒါပေမဲ့ကျုတ်တည့်ရဲ့တွေ့လိုက်တော့ကျွန်တော်ရဲ့စိတ်ထင်းမှာထိခနဲဖြစ်သွားရပါတယ်ကျွန်တော်တည်ရင်မောက်ကိုတွေ့လိုက်ရတာကတော့หนีငယ်မဲ့အိတ်ချင်တာနဲ့အိတ်လိုက်ပြီး노ထလာတဲ့အခါမှာတော့သူ့ကိုဖြတ်ခနဲတွေ့လိုက်တာပါသူကကျွန်တော်ရဲ့ခရင်ချင်းအင်းမှာရက်နေပြီးအရက်ပုတီအောင်လည်းရှိပြီးတော့သပင်ကကောင်းပြီးနတ်မောင်နဲ့ဆံငေးသားပိုင်းရှင်တယောက်ပါခေယံပွဲမှာနဲ့တည့်ရက်တဲ့အင်းကြီးနဲ့ ပါလေးလုံးကြီးလေဝင်သားပါရင်မင်းမင်းမင်းကျွန်တော်ပြောလိုက်တော့အနီးမှရှိတဲ့ဇနီးကပါလေးကိုသူနေကလေးတယောက်ငှားခရင်ချင်းမှရက်နေတယ်ကွာ။အိုးကိုသူပါဖြစ်တာလေ။ပန်းဘသူမှမတွေ့ပါဘူး။ဒီမယားနှစ်ယောက်ရှိပါရဲ့နဲ့ဇနီးကမမြင်ရတာကတော့စန်းနေပါလေ။ကိုသူရှင်ပါဖြစ်နေတာလေ။ငါပါပါဖြစ်လို့လေကွာ။မြင်နာမြင်နေလို့ပြောတာလေ။နေကလေးတယောက်ကိုငါမြင်ရတာအမှန်မဲကွာ။ ကျမကတော့ဘာလို့မမြင်ရတာလဲကျွန်တော်ဘာပြောလို့ပြောရမှန်းမသိတော့ပါဘူးတကုတ်ရှိတာကတော့ကျွန်တော်တွေ့နေတာအမှန်ပဲဖြစ်တယ်လို့တရေ၆ခံရပြီလို့လည်းသိလိုက်ပါရင်ဒါပေမဲ့တရေ၆ခံရတဲ့အကြောင်းကိုတော့ဇနီးတေကမပြောပြခဲ့ပါဘူးဒါကလည်းသူကြောက်မှာဆိုတာကြောက်မှာကျွန်တော်ကိုယ်တိုင်ကတော့စဉ်းစားနေရပြီးအိင်းနှင်းမှတရေရှိနေပြီလို့သိခဲ့ပါတယ်ဒီလိုနဲ့အိင်းလေးရဲ့ချိုးချាច់တွေကိုကျွန်တော်ပြန်လည်စဉ်းစားမိပါတယ်ဒီကောင်မှာတော့ သူကြက်တင်များစွာရှိခဲ့တာကိုတွေ့ရပါတယ်။ကျွန်တော်ဒီအင်ကိုယောက်လာခဲ့ပြီး၅ရက်တွင်းမှာတော့သူကြက်နှစ်ကောင်ရှိခဲ့ပြီးတခုကကျွန်တော်သားနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှာမိသားစုသုံးယောက်ရှိပါတယ်။ကျွန်တော်နဲ့ဇနီးနဲ့တားနဲ့ဖြစ်ပြီးတော့တားကတော့အနှင်းငယ်အေးအေးဆိုပါတယ်။အဲအကြောင်းဒီအင်ကိုရောက်တော့တားကခရင်ဘော်ကနေလိမ့်ကြောက်မှဆူတာနဲ့နေရန်ဘက်မှာထားပြီးတော့အိတ်ခဲ့ပါတယ်။နေရန်ကထားတာကြောင့်တားကလုံးဝခရင်ဘော်ကနေလိမ့်မကြနိုင်မှောက်။ဒါပေမဲ့တားကတော့ ကရင်မောကနေထူချစွာပဲထင်ကြခဲ့ပါဘာ။ထူချတာကတော့ဒါကဝငနယ်ဂျာသွားတာမဟုတ်ပဲဘယ်လိုဂျာသွားတယ်မသိကြံမြင့်မော်မှာအီလီယတ်သာရှိနေပါတယ်။ဒါကြောင့်ကျွန်တော်တို့လင်များလေဗဟေးလီတပုတ်ကိုအဖြစ်ညရတယ်လို့ခန်းစားနေရပါဘာ။ဒုရီယာတစ်ချက်ကတော့ကျွန်တော်ရဲ့မိခင်ကြီးကညစဉ်ဖျားမီးပူစော်ပြီးဖျားရှိခိုးတတ်ပါဘာ။အဲ့ဒီညကတော့အမေကဖျားကိုဆီမီးပူစော်ပြီးဖျောင်းတဲ့အုံလေးတိုင်းကအလိုလိုငိမ့်သွားပါတယ်။ ငြင်းတော့တာကတခါရင်မဟုတ်ပဲတုံးလေးကဖြစ်ပြီးတော့ဒီတုန်းကတော့ပယောကမပါဘူးလို့ထင်ခဲ့ပါလေအခုတော့ကျွန်တော်ရဲ့စိတ်ထဲမှာမတူမတဲ့ဖြစ်ခဲ့ပါ යි စင်စစ်ကျွန်တော်ကတော့ဒီမျိုးဒီရောင်မှာဒဇင်းမြင်းမြင်းဖြစ်ပြီးတော့တခုရှိတာကကျွန်တော်ကဒီရောင်မှာဒဇင်းပြင်းပြင်းဖြစ်ပြီမဲ့ဝိနှင်းဖြစ်တာကြောင့်ဒဇင်းပြင်းပြင်းဖြစ်နေတဲ့မြို့ရောင်ကိုရှားပြီးမဲ့လေပြည့်တနာမရှိခဲ့ပါဘူးပြီးတော့ကျွန်တော်ကအယားရှိဖြစ်တာကြောင့်ဖေမျိုးဖေရောင်ကိုရောက်ရောက်တပည့်တပန်းတွေရှိပါတယ်သူတို့က ဒီမျိုးဒီရောင် ਨੇ ရင်းရင်းကျောင်းဝင်သူတွေဖြစ်တာကြောင့်ကျွန်တော်မသိပြင်မဲ့လေသူတို့တွေကသိနေကြပါတယ်ကျွန်တော်လေဒီမျိ आ, ုးကိုရှားလာတော့ကျွန်တော်ကိုကူညီမဲ့သူကရှိနေပါတယ်အဲ့ဒီသူကတော့မောင်တင်ဆန်းပါကျွန်တော်ဒီမျိုးလေးကိုရှားလာတော့မောင်တင်ဆန်းကအလုံးစုံကူညီပြီးနေဖို့ထိုင်ဖို့ကိစ္စကိုလေသူကကူညီပေးပါတယ်ကျွန်တော်ကိုတော့အိမ်မောင်းမြောက်စာသူရှာပေးခဲ့ပြီဒီလိုရှာပေးတဲ့အိမ်နေတဲမှာတော့ဒီအိမ်ကလေအပါဝင်ပါငါဒီငိုသဘောကြရဲကွာ โอเคเส ize จาบาซิอาจินออเมียนซองซันบีบาเมเอจีซูเบกวาดีนาวมารออิงงาบุเตอิงชีนีโกซองซันบีนียะเหมี่ยวเตเนมารอเมานตินซังกาเปลี่ยนยอกลาบาไปเบเนเลกวาชีนีกาอเชิงีการอไม่ก้าวมุซิอาเยบาลุเลกวาโหติชารอไม่หู้ซิอาเยดีอีไม่ก้าวนากาไม่ก้าวซัวชีณาเวอาณีบาวกวาไม่ก้าวซัวชีตาเนไม่ก้าวนาเนยาบาไซนลุเลกวา ဟုတ်စရလေမကောင်းဆို washing တော့ချက်လနဲ့နေလေအဲ့ဒါကြောင့်မကောင်းဘူးလို့ပြောတာကဲဒါរីကိုမင်းစဉ်းစားမနေနဲ့ငါဒီငုံကိုငှားမနေກွာဆရာဒီမှာတရေရှိရင်နော်ကဲပါကွာရှိစီပါငါငှားပါမဲກွာအဲဒီလိုနဲ့ကျွန်တော်လေအင်ငုံငှားခဲ့ပြီးတော့ည짜ပေါ်အမြောက်မေးပေးခဲ့ပါဒါပေမဲ့ကြာလာတော့ကျွန်တော်စိတ်ထဲမှာຈင်းແຈလာခဲ့ပါတယ်စိတ်ຈင်းແຈမှုတွေကြောင့်တခুঁခုကိုစဉ်းစားရပြီးတခြားတော့မဟုတ်ပဲ ကျွန်တော်ကတရေတဆေကိုယုံကြည်ပြီးတော့တရေတဆေဆိုတာကြောက်စရာမဟုတ်ဘဲတနာစရာဖြစ်တယ်လို့ထင်ထားပေမဲ့ကျင်တဲ့လူတွေအတွက်ကတော့ကျွန်တော်စိုးရိမ်တော့ပါတယ်။ဒါကြောင့်တော့တခုခုအစီအစဉ်မို့တငယ်ချင်းကျော်စင်ကိုမှားရပြီ။ကျော်စင်ကတော့ကျွန်တော်မာနာနဲ့ပဲချက်ချင်းရောက်လာပါ යි ။ကျော်စင်ရောက်တာနဲ့အโจချောင်းကိုပြောပြလိုက်တော့သူကတပြင်းကိုရှက်လိုက်ပြီးအေးကွာမင်းပြောသလိုဆိုတော့သူကအ쇠လန်းတစ်ခုနဲ့မကြွမလို့ဖြစ်တာနေမှာကွာ။ ငါမင်းမပြောခင်တည်းကဒီမှာမကောင်းဆိုးဝါးရှိနေတယ်ဆိုတာသိတယ်ကွာကြွရရင်တော့မင်းအိမ်ထဲဝင်နေဆိုတာနဲ့ဒီအိမ်ထဲမှာတแยရှိနေတယ်ဆိုတာငါသိတယ်ကွာ။ "तू ကငါတို့ကိုဒုကပေးမလို့တော့မဟုတ်ပါဘူးနော်တငယ်ချင်း"မဖြစ်နိုင်ကွာကြွရရင်တော့ဒီအိမ်ပိုင်ရှင်မိမဖြစ်နိုင်တယ်။ "तू ရဲ့အိမ်ကို तू ကဆွဲလန်းနေတော့မင်းတို့လိုမဆိုင်သူတွေကနေတယ်လို့ထင်နေပုံရတယ်ကွာ""အေးတငယ်ချင်း။ဘာပဲဖြစ်ဖြစ် तू ကတနည်းနဲ့ဒုကပေးလာမှာငါစိုးရိမ်နေတယ်ကွာ" อีวางากุญญีไปပါมั้ยจอเซ็งก็รอเสื้อคู่เตะตัวเดียวไม่หอบไปมั้ยพี่อ๋อก็รอคู่ไหนใหม่เอกวางากุญญีไหนน่ะก็ตัวเนี่ยมีน้องเนี่ยอ่ะบวบไม่ดูจ้ะวูตัวทุกคนปั่นชิงโหลเทินนี่ไปมั้ยตัวปั่นชิงไม่หอบดอกวูดิถ้าตู้อุติษีจริงนะกวาขึ้นไหนเนาะตู้โกมิตร่าแยกกันไปบองารูไม่เฉาะแลบบ่วะกวาเอตังค์จริงอ่ะมิตร่าแยกกันเนะสร้าเปียวตะหลอมไม่เลววูกวา သူကဒီရင်ကိုဘလို့ဆွဲလန်းနိုင်မလဲဆိုတာငါတို့ကမသိဘူးလေ။ဘာပဲဖြစ်ဖြစ်အကောင်းဆုံးဖြစ်အောင်တော द द ့စီစဉ်ပေးပါမယ်။နောက်နေ့မှတော့ကျော်စင်းကပွေပွေထိုးလိုက်ပြီးခ ියා ကိုဝွေးပြူရင်လေ။အီရင်အရရဏရှိကြတော့မကြုံလို့သိတဲ့အင်ရှင်မကိုကျွန်တော်ဖိတ်ခေါ်ပါရင်။အီနေရအီဌာနာတို့ကြွားခဲ့ပါရင်မြစ်တာရက်ခန့်အပ်ပါရင်။ဒီလိုဖိတ်ခေါ်လိုက်ပြီးမကြာမိချင်းမှတော့ထိုင်နေတဲ့လူတွေတဲကမိမတယောက်ကိုဝင်ပြီးတော့ပူးလာပါ ဒီရရှင်မောကဘာတူပါလဲဗျအဘူခင်ရတဲ့မိန်းကလေးကတကုန်လုံးတုံလှုပ်နေပြီးကျမနမဲတိမ့်တိမ့်ပါတီရရှင်ဦးကြီးချဲ့ရဲ့ဇနီးပါမသိမ့်တိမ့်ကဘာလို့အခုလိုပွားရောက်ရတာလဲကျမခင်မူကအင်္ဂလိပ်ကားပြားလိ။သူနဲ့ကျမဘာသာမတူဘူး။သူကကျမယင်တိတ်ဆုံနေတယ်။သူတည်တော့သူ့အကူကအရာရာလဝဲကြီးအုပ်ခေတယ်။ကျမရောကဖြစ်လို့မသေးခင်အလှလှုပ်ချင်လို့ကျမခင်မူအကူက ဖမ်းကငွေထုတ်မပြီးတဲ့အတွက်စီမကောင်ဖြစ်ပြီးကျမသိဆုံးခဲ့ရတာပါကျမကဒီအိမ်ကိုစွဲပြီးသိလို့ဒီအိမ်မှာတရေဖြစ်ခဲ့ရတာပါကျွန်တော်ရဲ့ရှင်ထဲမှာတော့စီမကောင်ဖြစ်သွားခဲ့ပါတယ်အစကတူကိုဒီအိမ်ကြီးမှာနေဖို့စိတ်ကိုရှိခဲ့ပြီးမှနောက်ဆုံးမှာတော့နေနေတဲ့စိတ်မရှိတော့ပါဘူးဒါကြောင့်တရေမှထသွားတော့ကျွန်တော်လည်းကြော်စင်းကိုကြည့်ပြီးတော့ငါအစတော့တရေမှကိုနေခိုင်းမလို့ပဲကွာအခုတော့မနေရတော့ဘူးကွာငါတို့မိသားစုပဲဒီအိမ်ကပြောင်းလိုက်တော့မယ် ဘလို့ဖြစ်တာလေတကယ်ချင်း啊ငါကိုချင်းစာမီလို့ပါกว่าဟုတ်ကဲ့ပရိသတ်တွေဆက်လက်ပြီးနားဆင်ရမယ့်ဇာတ်လမ်းကတော့တဆေကြီစားခံခဲ့ရတဲ့တစီသမားဆိုတဲ့ဇာတ်လမ်းကိုနားဆင်ရမှာပါဆရာကျွန်တော်ကြောက်ခိုင်းလင်းပါဟိုအလောက်ကတက္ကစီဒရိုင်ဘာလေးဆရာရဲ့တငယ်ချင်းကိုကျော်မြင့်ရဲ့တငယ်ချင်းမှာဟိုဆရာပြလာကသုတေသနလုံနေတယ်လို့ကျော်မြင့်ပြောပြလို့ဟိုကျွန်တော်ရဲ့အတွေ့အကြုံကိုအရင်ပြောပြခြင်းနေတာပါဆရာဟိုခက်တာက ဆရာကိုလာပြီးတော့ကျွန်တော်မတွေ့နိုင်ငယ်ဘူးဘာလို့လဲဆိုတော့ကျွန်တော်ကမိသားစုအတွက်ဒီနေ့ဒီနေ့ကြုံတွေ့နေရတဲ့ဟိုကုန်စင်တို့တိုက်ခွတ်တွေဈားတွေကရုံးမထွက်နိုင်ဒီလိုပါဆရာရယ်အလဲထိုးမခံရအောင်မနေစူးစမ်းပြီးတော့ရုံးကန်နေရရင်ဟိုမိသားစုစားဝတ်နေရေးအတွက်လည်းကျွန်တော်ခွေးไก่နေရတယ်ဆရာရယ်သူကတော့တက္ကစီ driver တစ်ယောက်ဖြစ်ပြီးတော့နာမည်ကကြောက်ခိုင်လင်းဖြစ်ပြီးသူ့မှာတော့မိသားစု၅ယောက်ရှိပါတယ်ဒါကြောင့်အချိန်နှေးမြအလုပ်လုပ်နေရပြီးမိသားစုဒုက္ခရောက်မှာစိုးရ ಾಣ ေ ခွေကိုလက်ကမလွတ်ရဲပါဘူးကားပေါ်မှာထိုင်ရလွန်းလာကြအောင်ဖင်ကလေကျုတ်တက်နေပြီးဒီလိုအလုပ်ကြိုးစားခဲ့ပြီမယ်ကျမကြီးကချုပ်ရင်းလာကြောင့်တပက်လောက်ခွေကိုလက်လို့ရရင်တော့မျက်ဖြူစိုက်ခဲ့ပါသူကအရင်မတော့ပဲအဘိုးတော့တဲ့အလုပ်လေဘာမှမလုပ်ခဲ့ပါဘူးကွန်စားတာတော့တခြားကတမားတွေလိုနှစ်ထောင်မှ၃ထောင်မှမစားပါဘူးသူတို့တက်စီသမားလောကမှာတော့ညီသမားနဲ့ညာသမားဆိုတာရှိပြီးညီသမားကနေဘဲကားမောင်းပြီးညာသမားကတော့ညာဘက်မှာကားမောင်းတတ်ပါ ကဒမလောကမှာတော့ညတမာတွေကငွေပို့ပြီးတော့ရှားပါတယ်ဒါပေမဲ့အန်ရဲကြည့်ပြီးဒူမိုက်လူရဲငါးကိုလည်းကြောက်ရတော့မကောင်ဆိုဟာနန္နာဘာဝကိုလည်းကြောက်ရပါတယ်ကြောက်ခိုင်လင်းရဲ့ဇနီးသူစားကတော့အတုံးနဲ့ဖြုံကိုခွဲချတတ်တယ်လို့စုဆောင်တဲ့သူဖြစ်တာကြောင့်အခုတလောအစင်မြေရလူပြောရမှာပါကားကိုလည်းစပอร์ตင်းမီအိမ်ကိုယူထားနိုင်ခဲ့ပါတယ်ဒါကြောင့်ကားဆွဲရတာကလည်းအေးစိလိုနေခဲ့ပါတယ်ဒီနေ့မှတော့ကြောက်ခိုင်လင်းကခရီးဝေးအော်ဒါရခဲ့ပြီး ကာကာကလည်းမျိုမျိုမြည်မြည်ရှာပြီးတော့ခရီးကတော့အကူကိုပို့ပေးရမှာပါ။အော်ရာကတော့နေကင်း၁၂နှစ်တိုင်လောက်မှရတာဖြစ်ပြီးဘကူဝမ်မဲအင်းစီကိုတော့မိသားစု၃ယောက်ကိုပို့ပေးရမှာပါ။အဲဒီလိုနဲ့မိသားစုကိုတော့ညနေ၄နာရီကျော်ကျော်လောက်မှအရာပို့နိုင်ခဲ့ပြီးညနေ၄နာရီပြန်ရင်တော့တိတ်မိုးမချုပ်ခင်မှာပဲရန်ကုန်ကိုပြန်ရောက်နိုင်ပါလိမ့်။ကြောက်ခိုင်းရင်းလေညနေ၄နာရီကျော်ကျော်မှတော့ဘကူကအချက်လာခဲ့ပြီးကာကာလည်းကုကိုရောက်တဲ့အထိဘာပြေသနာမှမရှိခဲ့ပါဘူး။ တေကူမျိုးကအထက်မှာတော့ကားပရိပောက်သွားခဲ့ပြီးအဲဒီမျိုးမှာပဲရှိတဲ့ဝေါ့ရှော့တခုနဲ့ဆက်သွယ်ရပါတယ်။တခုရှိတာကတော့လေလေကူကအဆက်သွယ်ရတာမဟုတ်ပဲအတော်လေးကိုခက်ခက်ခဲခဲနဲ့ဆက်သွယ်ခဲရတာပါ။ကားပြင်ပြီးတဲ့အခါမှာတော့9နာရီထိုးတော့မှာပါ။ပဝင်းညင်မောင်ကကြီးစိုးနေပြီးအရင်ကစွန့်တော့ပြန်မို့မလွယ်ပဲဘာလာချောင်းကလည်းပြက်တနာကရှိပါတယ်။အမောင်ကကြီးစိုးနေသလိုညလီကလည်းအေးလာပြီးသူလဲကားရဲ့အရှင်ကိုမြင့်လိုက်ပြီးတော့ တခုရှိတာကတော့လာမညာမဟုတ်ပါဘူးဒီလိုနဲ့ကားလေးကတရားရဲ့လုံကိုရောက်လာတော့တံတန်းတစ်ခုကိုတွေးလိုက်ရပါတယ်အဲ့ဒါကတော့အသက်35နှစ်ကျော်လောက်ရှိတဲ့မိကလေးတစ်ယောက်ပါအရှက်ကမြင်လဲမမြင်ပူလဲမပူပဲရိုးရိုးကြည့်ရင်လေးဝှက်ထားပါတယ်သူကကားကိုတားလိုက်ပြီးတော့မိကလေးဖြစ်နေတာနဲ့ရက်လိုက်ပါတယ်ဘာကွန်ကြီးလုံလုံလေမိကလေးပြစ်နေကျွန်မထောက်ချက်အောင်လိုက်ချင်ပါတယ်គຸນကြီးပါဩရောက်ပါတယ်လိုက်ခဲ့လေဘယ်တော့ပြေးရမလဲ ကြပါလေကြည့်ပြီးရောပေးပါကျေးဇူးပါပဲသူမကနောက်ခန်းကတကားကိုဖိမီရောတက်လိုက်ပါသူလဲကားရဲ့ရှင်ကိုမြင့်ပြီးမောင်းလာခဲ့ပြီးကားရှင်ကမြန်းနေပါတယ်တုတ်ကိတ်လုံကိုရောက်တော့သူမကရှင်နာအချက်မှဆင်းမယ်ဒီကောင်မှာကားကိုရှက်လိုက်ပြီးကြိလိုက်တော့ခြံတဲ့ခြံကိုတွေးရပါတယ်ခြံနေမှမီးလင်းနေပြီးခြံကားကပိတ်ထားပါရင်စိတ်ထဲမှာမကျင်းနေပေမဲ့ဘာမှပြင်ပြီးတော့မပြောတော့ပါဘူး သူမပက်ဆန်ပေါမလားလို့အိမ်ထဲဝင်ယူရမယ်ခဏစောင့်ပြပအောင်။ဒါဆိုလဲကောင်းပါပြီ။ကြာတော့မကြာစည်နဲနော်။သူမကကတက်အတွက်လေးဆင်းသွားပြီးခြံဝမှာရိုက်လိုက်တော့ဒကာကအပွင့်လာပြီးတော့သူကဝင်သွားပါတယ်။나이ကိုကြီးလိုက်တော့ကိုနာအေးထိုးကန်နေပြီးသူခြံထဲဝင်လာနာအေးဝယ်နေပါရှင့်နေပါ။မဟုတ်တော့မဟုတ်တော့ဘူးကွာ။ငါ့ကိုဖတ်သွားပြလာမသိဘူး။ငါဝင်ပြီးတော့မေးရအောင်မင်း။ဒီလိုဆင်းသွားပြီးတော့ကားဘော်ကဆင်းလိုက်ပြီးခြံဝကိုရောက်တော့ ဒါကောင်မေါ်တက်ထားတဲ့ခေါင်းလောင်းလေးကိုလှုပ်လိုက်ပါလေ။မကြခင်မှာတော့အဖွားကြီးတောင်ထွက်လာပါလေ။ဘသူနဲ့တွေ့ကြမှာတလဲတငဲ။ဟိုကျွန်တော်ကောင်းစည်းလာနဲ့ခလိ။ကျွန်တော်ကောင်းစည်းလာတဲ့ကောင်မလေးဒီချန်လေးကိုဝင်သွားပြီးတော့အဲအဲ့ဒါပြန်ထက်မလားလို့ပါ။ဟင်ဟုတ်လားဖြူမလှုပ်ပြန်ပြီ။အဖွားကြီးကတန်းတော်မိလိုက်ပါလေ။အဲ့ဒါနဲ့သူလည်းပုံချောင်းမှန်ချောင်းကိုပုံမှန်းတန်ကစားပြပြလိုက်ပါလေ။သူ့ပေကစည်းလာတာလေ။ အိုဘာလာချောင်းလုံကပါဒါဆိုအိနှဲခဏဝင်မအောင်တငဲဒါနဲ့အိနှဲကိုဝင်ပြီးဧကန်နှဲကိုဆောက်လိုက်တော့ဓက်ပုံတွေးလိုက်တယ်ဆိုတာနဲ့ကျွန်တော်ကအစည်းစွာတာသူ့ပဲဗျအဖွားတိပါရယ်အဖွားမြဖြူမှန်းသိပါရယ်ဒါပေမဲ့ငါတငဲတွေ့ရတာအဖွားမြရဲ့ဝိညာဉ်မဲဗျာအဖွားကြီးကစော်ရဲတရွတ်ကိုအပြပြီးအဲ့ဟာကတော့နာယေးဖိဆာပါဖိဆာမှာတော့ မဖြူမအသက်35နှစ်လို့ရှင်းထားပါတယ်ဒီလိုရှင်းရတော့ဘာပြောလို့ပြောရမှန်းမသိပဲအဖွာကြီးကငွေတရားထုတ်ပေးပေပေမယ့်သူမယူခဲ့ပါ우နောက်တနေ့မှာတော့ဟုံမဟုတ်ဆိုပြီးထောက်ကျန့်တင်းချိုင်းကိုဓာကြီးမယ်လို့သုံးပြက်ပြီးတော့ပြန်လာခဲ့ပါနှစ်ရက်ကြာမှတော့ထောက်ကျန့်ဘက်ကိုပါစင်ချေရတာနဲ့ခိုက်ဖို့ရင်းနဲ့တင်းချိုင်းကိုဝင်းကြီးခဲ့ပါသူရန်ကိုတုံလုံးသွားခဲ့ရပါတယ်အားကြောင့်လဲဆိုတော့မဖြူမအသက်35နှစ်လို့ရှင်းထုတ်ထားတဲ့ကိုဦးအစ်တလုံးကိုတွေ့ရတာကြောင့်ပါ ဟုတ်ပြီပါဗျပရိတ်သတ်တွေဆက်လက်ပြီးနားဆင်ရမယ့်ဇာလံလေးကတော့ဒယ်ဒီပန်ဒီတာနဲ့ယောဂဆိုးဆိုတဲ့ဇာလံလေးပါဗျာကျွန်တော်မုံရွာကိုရောက်တဲ့ခါမှာတော့ကျွန်တော့်ရဲ့မိတ်ဆွေကိုအောင်တင်းကဒယ်ဒီတိုက်နဲ့ယောဂဆိုးနဲ့အကြောင်းကိုပြောပြပါပါတယ်အဲ့ဒီလေဒီတိုက်မှာရှိတဲ့ယောဂဆိုးကြီးကအခုဆိုရင်တော့အင်မတန်ဖုန်းနကိုကြီးတဲ့နှက်ကြီးဖြစ်နေပြီဗျာရှုကဆိုးနှက်ကြီးကတော့လေဒီတိုက်မှာရှိတဲ့တိရောင်းမေနှစ်ပင်မှာလေဒီစီရတော်ဖျားကြီးတည်ရင်တုံးနဲ့စင်းဉဏ်လျှောက်ရနေရာရဲ့ရှိတည့်တည့်ခိုင်းနေစဲခန်းကွာမှာရှိပါ အခုလေဒီတိုက်တွင်မှရှိတဲ့ကျောက်စာတိုင်းနဲ့ကြောချင်းကက်လျက်မှရှိပါတယ်။ဆရာရုပ်ကသောနဲ့ဂျီနဲ့ဒေဒီဩကောဝိရာရေးတဲ့အဲပါလေအနုပတ္တိကရာနောက်ဆက်တွင်မှဒေဒီပန္နိတာနဲ့ထနောင်းမေနမင်းကြီးအကြောင်းပါတယ်လေ။ဒီလိုပြောကြပါတယ်။တတိစကာတန်ငယ်ကြားဆိုတဲ့စကားရဒေဒီပန္နိတာယဟန်တဘာကဖိုးဖိုးကြီးကိုတတ်ရှိထင်ချာတွေ့မြင်ခဲ့တယ်လို့ပြောပါရယ်။အတောင်တရားလာဝေးတဲ့အချက်ကထနောင်းမေချင်းရင်မှတွေ့ခဲ့တာကြောင့်ယဟန်တော်လေ တရားတော်ကိုနှလုံးသွင်းလို့ရုပ်ဆိုးဘိုးဘကြီးစီကိုခြင်ငက်ခဲ့ပါတယ်အနာကိုရောက်တော့ငါဟာချမ်းသာပေမဲ့တကားကြီးဒီလိုအမှန်နဲ့ရေတင်းစွာခြင်ငက်ခဲ့ပါတယ်ဒီချိန်မှာရုပ်ဆိုးဘိုးဘကြီးကဖိဖိလက်နေတဲ့ကိုရောက်နေအဝေးဖြစ်ကိုဝှိပ်ပြီးရှဲနေပါဘိုးဘကြီးကတော့အပေါ်ဝေးယုံရှိချင်းနဲ့ဖြစ်ပြီးဝေးယုံကတော့ခြေတလုံးကိုဖုံးလိုက်ပါတယ်တကူလုံးကဆွဆုပ်ဖြူဖုံးနေပြီးသပင်ကိုလည်းထုံနာပါတယ်ခေါမောင်းဖြူကတော့ရှေးစော့ကြီးတွေလိုပေါန်းထားပြီး လူပုံကတော့ညတကြောင်မှာတွေ့ရတဲ့လူပုံလိုရှားပါတဲ့နေနေပါပဲ။မျက်နှာကတန်းစင်ပြီးမျက်လုံးနှစ်ဖက်ကတော့မျက်စင်းတောင်ညိုလိုဒင်းညံထားသလိုရှိနေပါပဲ။ရှားပါတဲ့နေခြင်းကတော့ဂျုတ်လက္ခဏာသာမဟုတ်ပဲကိုနေဟန်ထားကလည်းတင်းနေပါပဲ။အနားကိုရောက်တော့မွှေးကြိုင်တဲ့ရနံ့ကိုရှာပြီးရုပ်ကစိုးရှဲနေတာကထဏောင်ကြီးမှရှင်းနေခြင်းဖြစ်တာကြောင့်ດ້ယောင်နေလေဝင်းနေသလိုရှိနေပါပဲ။ဂေဒီပဏိတာဥစဉ်ကတိညိန်စွာပဲဂျုတ်ကစုံးနဲ့ကိုကြည့်ပြီးတော့ ဒကာတော်ရုပ်ကဆိုးနဲ့မင်းဒကာတော့ကိုဦးစင်းကအမြင်မြစ်တာပို့တာနေပါလေအမ ్య ဝေးနေပါလေတရားချမ်းငံပြိတိကပြည့်စိကျင်း၌ဖြစ်စေသာဝေချမ်းငံတင်ယူကျင်း၌ဖြစ်စေပြိတိကလှုပ်ခွေ၌တရားကမထံအာထုံနေကျင်း၌ဖြစ်စေတရားတော်ဖျားကြီးကအူချကြောတိခါ၌ဖြစ်စေဒကာတော့ကိုတခါမှမီးလျော့ခဲ့ခြင်းမရှိခဲ့ပါဒကာတော်ရုပ်ကဆိုးကြီးရုပ်ကဆိုးကြီးကိုတိုင်လုံခဲ့တော်တနေ့ကပြိမနာမျိုးတွင်ဦးပစင်အား တယောက်သတိပေးသည့်ကိစ္စနှင့်ပတ်သက်၍အမေသတိရကျေးဇူးတင်ပါသည်အခုတွေးကြုံရခက်ပြောသည့်ဤကိုပြောပြရစေရုပ်ကဆိုးကြီးအခုခဏလိုက်ညီမကြီးတလားမှာလေဒီဆီယော်တော်ဖျားကြီးရဲ့တူလိုက်ပါ၍တာသနာပြုလုပ်ငန်းများထုတ်ကင်နေရပါသည်အခုရုပ်ကဆိုးကြီးနှင့်တွေ့သည့်ကဆီယော်တော်ထားခဲ့၍တွေ့ရခြင်းဖြစ်တယ်လို့တကားတော့ရုပ်ကဆိုးကြီးကိုဆီယော်တော်ကိုတိုင်းအမေသတိရနေပါတယ်တကားတော့ရုပ်ကဆိုးကြီးကလည်းတာသနာရင်းနှင့်အခြားကိစ္စတွေများ ကြီတိုက်တာအရေးကိစ္စကိုလည်းအခါမပြတ်ဆောင်းချက်ကူညီပေးပါအဲ့ဒီစကားဆုံးတဲ့အခါမှာတော့ရဟန်းတော်ကိုဥဒုံးញင်ချပြီးဒီနေရာကနေပျောက်ကွယ်သွားခဲ့ပါတယ်ဒေဒီပဏိတာရဟန်းတော်ကတော့ဒေဒီပဏိတာဥမ္မောင်ကြီးပါဆရာကြီးကရဟန်းတော်ဘဝမှာရုပ်ကသောနတ်မင်းနဲ့အဆက်အသွယ်ရှိတယ်လို့လူဝေလဲပြီးစာကလာမှလည်းရုပ်ကသောပုဖို့ကြီးကိုတော့အစဉ်အမြဲပူဇော်ခဲ့တယ်လို့အမှတ်တားရှိခဲ့ပါတယ်ဆင်းတဲ့မှာတော့အဲ့ဒီရုပ်ကသောကြီးက लेडी सियालो ဖျားကြီးရဲ့မိ쇠ဖြစ်တယ်လို့ लेडी တိုက်ကလည်းအစင်စောက်ချောက်တို့ဖြစ်ခဲ့ပါတယ်။ဟုတ်ကဲ့ဆက်လက်နားဆင်ရမယ့်ဇာလံလေးကတော့ကြည့်ရမှအပြန်ဆိုတဲ့ဇာလံလေးပါဗျာ။ကျွန်တော်ကတော့တနေရထဲမှာရင်းနေသူမဟုတ်ပဲခြေသလုံးအင်နေဘဝကိုပြောပြီးနေရာနှံ့ကိုသွားချင်းပါတယ်။ဒေဒီကုံလိုလွင့်နေနေပြီးကျွန်တော်ကကျွန်ုပ်ကိုကျွန်တော်သူဋ္ဌေဒီသမားလို့ခံယူချင်းပါတယ်။စိတ်ဝင်စားစရာတစ်ခုခုကြားရရင်တော့အဲ့ဒီကိစ္စကိုစူးစမ်းချင်းပြီးသူဋ္ဌေဒီကလည်းလှုပ်ချင်းပါတယ်။ ခုကျွန်တော်စေဝင်စားရတော့ပြာလောကအကြောင်းဖြစ်ပြီးတရေတစီဝိညာဉ်ရဲ့အကြောင်းပါကျွန်တော်ကြက်ရဲ့အကြောင်းကိုလေ့လာခဲ့ပြီကြက်ဆိုတာကလည်းတရေတမျိုးပါဒါပေမဲ့ကြက်ကတော့တခြားတရေတွေနဲ့မတူဘဲခုံတကူလည်းရှိပါတယ်ခံသိနေတယ်လို့သိရပြီကျွန်တော်ကတော့ကြက်နဲ့ဝိနေစေပါတခါတုန်းကတော့ကြက်ရှိတယ်ဆိုတဲ့နေရာကိုရောက်ခဲ့ပြီကြက်ဖိုးကောင်ကတရေတော်ပါတရေတော်ကတော့ဖိုးကောင်ရောင်းနေဖိုးကောင်ခဲအเจ้าမှာရှိပြီတရေတော်ကအတော်ကြီးခြေပြီးတော့ ရှိလေရှိပါလေကျွန်တော်ရဲ့ဖေကပလေးဘွဲမှာတာဝင်ထမ်းဆောင်နေပြီးဘိုးကောင်ခက်မှာတာဝင်ကြောက်နေပြီးတော့ကျွန်တော်လည်းညာဘက်တည့်ရတော့ကိုဖြတ်ခဲ့ပါ යි ကျွန်တော်အဖေစီကိုရောက်တော့အဖေနဲ့အတူပလေးသားတွေကအံဟောင်းနေကြပါ යි ဘယ်ကလာလဲဒီမှာလမ်းမနဲ့လန်ရှိတော့လေဩးဒါရောတလမ်းမရှိတာလေဒါကြောင့်ဒီလမ်းကလာတယ်လို့သိတယ်ကံကောင်းနေတယ်လို့ပြောရမယ်ဘာလို့လဲဗျမင်းတည့်ရတော့ကိုဖြတ်ခဲ့တယ်မလားအင်းဟုတ်တယ်လေ ဟီးအဲ့ဒီတဲ့တော့ကကြက်ကုန်းလို့ပြောကြတယ်။မကြကနာလူတွေကို၆လန့်ခင်ရတယ်။အဲ့ဒါကြောင့်နေဝင်ပြီဆိုရင်ဒီနေရာကိုလူရင်း၅0ရောက်မပါပဲမတော်ရဲဘူးကွာ။ဒီတော့ကျွန်တော်ရဲ့ရင်ထဲမှာစိုးရွံခဲ့ပေမယ့်ကျွန်တော်ဒီနေရာကိုတော့နှစ်ခါသုံးခါရောက်ဘူးပါလေ။ဘာမှမတွေ့ရပဲကြက်မပြောနဲ့ဗက်လက်ကောင်တော့မတွေ့ရပါဘူး။ဒါပေမဲ့ကြက်ကိုတွေ့ကျင်တယ်ကျွန်တော်လဲအမတ်မထင်မဲဂျုံမင်းတော်ကိုရောက်တော့ထူကြတဲ့ဖြစ်ပြန်တဲ့ကြုံခဲ့ပါ යි ။အဲ့ဒါကတော့ ထင်းနိုးကနေကျုံးမင်းသားကိုအတွားမှာတော့မမြော်လင်းတဲ့အန်ရည်တခုနဲ့ကျုံရပြီးအန်ရည်ကတော့ျှော်သားလူရဲကားတို့ရဲ့အန်ရည်ဖြစ်ပြီးကျွန်တော်တို့အဖွဲ့တွေကဆိုလာရဲ့မတိတဲ့မှုပါဆိုလာကအရှက်မူးပြီးျှော်သားတွေကိုရန်ချင်းဖြစ်ပြီးတော့ျှော်သားတွေနဲ့ဆိုလာလည်းပြဿနာဖြစ်ခဲ့ပါတယ်ဒီတော့ကျွန်တော်လည်းမလွဲသာမရှောင်သာနဲ့ပြဿနာလေးကိုဝင်ပါရရပြီးထိုးကြချေချာဖြစ်ပြီးနောက်မှာတော့ကိုလိုရုံမီပြေးရပါတယ်ျှော်သားတွေကညာတန်ပြီးလိုက်ကြတာကြောင့်ကျွန်တော်တို့လည်းပြေးရင်းနဲ့လူကွေသွားကြပါတယ် ကျွန်တော်သူတို့ကိုလေမရှောင်းနိုင်ပြင်းနေမိုးချုပ်သွားတာကိုပဲသိခဲ့ပါတယ်မိုးချုပ်သွားတာကတစ်ချောင်းပင်မနွမ်းလေလာတာကတစ်ချောင်းသောကျွန်တော်တစ်ပင်တပင်ပေါ်မှာတက်ပြီးတော့နားယူခဲ့ပါတယ်မိခင်နဲ့အိပ်ပျော်သွားတာကိုတိပြမိပေမဲ့ဘလောက်ကြာကြာအိပ်ပျော်သွားလဲဆိုတော့ကျွန်တော်မသိပါဘူးနိနေချာချာအိပ်ပျော်နေရာကနေဖြက်ကနေလှန်လို့လာတာကိုသတိရမိပါတယ်ဒီစုံတစ်ယောက်ကနှိုးလိုက်တာကြောင့်ကျွန်တော်မျက်လုံးကိုဖွင့်လိုက်ပါတယ်ဒီမှာဒီမှာဝါကမောက်ဆောင်းလာပြီ အတားလက်လက်ထုံထောင်းမောမောနေယောက်ျ ओ, ားကြီးနှစ်ယောက်ပါဒီကဩကျွန်တော်တို့ကဘူရွနာမှာနေပါတယ်ဒုက္ခရောက်နေတယ်ထင်လို့အကူအညီပြေးဖို့လာခဲ့တာပါဩဟုတ်ပါတယ်ဗျကျွန်တော်ဒုက္ခရောက်နေတာပါဒါဆိုလဲယောက်ျားကိုလိုက်ခဲ့လေဟုတ်ကဲ့ကျေးဇူးတင်ပါတယ်ဗျအရင်ကတော့ဒီပုဂ္ဂိုလ်နှစ်ယောက်နဲ့ယောက်ျားကိုလိုက်ခဲ့ပါရင်သူတို့ကပေါ်ပေါ်ရွရွရှိပြီးမကြခင်မှာတော့ယောက်ျားကိုယောက်လာခဲ့ပြီးယောက်ကယောက်တန်းရှေ့ကြီးဖြစ်ပြီးတော့ယောက်ရင်းမှာတော့အိမ်လေးက မီးထင်းနေလင်းနေပါလေ။ကျွန်တော်ဂျွာလေးကိုရောက်တော့ဂျွာလေးကလူတွေကထွက်ပြီးတော့နှုတ်ဆက်ကြပါတယ်။ဒီတော့မှပုတ်ကိုကြီးတိယောက်က"ကဲမောင်စိန်နဲ့ညွတင်အဲ့တွေတွေကိုကောင်းကောင်းဧည့်ခံလိုက်ကြပါကွယ်။"ဟုတ်ကဲ့ပါတတိ။အဲဒီပုတ်ကိုကြီးပြောသလိုပဲကျွန်တော်ကိုအကူအညီကိုခေါ်ခဲ့တဲ့မောင်စိန်နဲ့ညွတင်ဆိုတဲ့ပုတ်ကိုနှစ်ယောက်က"သူတို့ရဲ့အိမ်ကိုခေါ်သွားပါ"တဲ့။သူတို့အိမ်ကနှဆောင်မြန်အိမ်ဖြစ်ပြီးတော့ဆောက်လုပ်ထားတာကလေခိုင်ခဲ့ပြီ။တတိဘွားကြီးတွေနဲ့ဆောက်လုပ်ထားပါတယ်။ ပါပါရေးအဲ ab, okay, <cat> ့တဲပါလာ रे အဲ့တဲစားဖိ to to ု့တခ so, ုခုစီစဉ်ပါကွယ်ဟုတ်ကဲ့ပါပါကျွန်မစီစဉ်လိုက်ပါမယ်ဒီလိုပြောပြီးနောက်ဖေးဘက်ကိုဝင်သွားပြီးတော့အတန်ငါးခြေလောက်ရှိတဲ့မိမတယောက်ကကျွန်တော်ထိုင်ဖို့တွေဖြာခင်းပေးပါတယ်ကျွန်တော်ထိုင်ပြီးမကြခင်မှာပဲထမင်းပွဲတခုကိုတော့ထမင်းဟင်းတွေပြင်ဆင်ပြီးအိမ်ရှိကိုယူလာပါတယ်ကဲတင်းငယ်စားကွယ်ဘာမှအာမနာနေနော်ဟုတ်ကဲ့ကြီးစုတင်ပါရင်ဦးရထမင်းပွဲကိုကြီးလိုက်တော့ ချက်ချင်းအစည်းအဝေးရတယ်ဆိုပေမဲ့ထမင်းကပူပူလေးရှိပြီးစက်သားဟင်းငါးချောက်စီစံတဲ့အတိုမြုတ်လေး送ခဲ့ပါတယ်။ကျွန်တော်လည်းစားစားရှိတာနဲ့အပါဒိယစားလိုက်ပါတယ်။ဟာစားစားနဲ့စားလိုက်တာတိတ်ကိုကောင်းတာပဲဗျာ။ကျုပ်တို့ကလည်းဗျာအဲ့တွေကိုအဝေးပြုတ်ရင်းတို့ဒီလိုအပါဒိယစားပြီးဆိုရင်အရင်ကိုကျိနေတယ်ပဲဗျာ။ဒီနောက်မှတော့စကားတွေပြောကြပြီးကြာလာတော့ခီပန်းလာခဲ့တာကြောင့်စားကောင်းကောင်းနဲ့လဲစားခဲ့တာကြောင့်မြက်ကြောကဆင်းလာပါတယ်။ ကဲကဲကဲအေးလေအိတ်ချင်ရောက်မယ်ဗျာကိုမောင်စိန်နဲ့ကိုတင်ညွန်းတို့ကအိယါကိုလှိုက်ပြီးတော့ပို့ကြပါလေကဲအေးသေးဘာမှအာမနာနေဗျာဘာမှလည်းမပူပယ်နဲ့စေရီချမ်းသာဆိုတော့အိဒီလိုပြောပြီးအခင်းအကျင်းကနေပြန်ထွက်သွားပါရင်ကျွန်တော်အိမ်ငယ်လေးကိုလျှောက်ပြီးကြားခင်ပါပဲအိပြုံတို့တော့ရခဲ့ပါလေအမလေးဗျာအိယါကလှန်နှိုးလာတော့ကျွန်တော်တုံလို့ဆိုဘဲအလွန်ကိုချက်ချသွားပါတယ်ကျွန်တော်ကတော့အိမ်ငယ်လေးမှာမှွေရာဆောင် ကျွန်တော်ခေါင်းနဲ့တိတိကြာကြတိတ်ထားခဲ့ပြီးအိတ်ခေရတာမှတ်မိပေမဲ့ကျွန်တော်အေးရခနို ग, းတော့မှု့ရခေါင်းနဲ့မဟုတ်ပဲတိရွှဲ၆ဒီပေါ်မှာအိတ်နေရပါတယ်ဒီခါမှာတော့ကျွန်တော်ကိုကျွန်တော်ချစ်ရွာကိုရောက်ခဲ့ပြီးဆိုတာတိလက်ရပါတယ်အလွန်ကိုကြောက်သွားခဲ့ပြီးအရှင်းရင်ကချစ်ရွာတွေကိုရောက်ချင်ခဲ့ပြီးမြေကြံချစ်ရွာကိုကိုတိုင်းကိုကြာရောက်လာတဲ့ခါမှာတော့အလန့်ကြီးလန့်သွားခဲ့ပါတယ်ချစ်တွေကကျွန်တော်ကိုရမ်းမရှာတာကြောင့်တော်သေးတယ်လို့ခံစားရပြီး ကျွတ်တွေလို့ပိတ်တာမျိုးနဲ့ဝင်နေကြတော့ခန်းရင်းနိုင်နိုင်ရှိတယ်လို့ခန်းသားမိပါတယ်။ဟုတ်ပြီပါဗျာဒီနေ့မှာပရိတ်သတ်တွေနှားဆင်ပေးရတာကတော့စာရေးသူသူတေတီတတ်ထွန်းမြင့်ရေးသားထားတဲ့အပေရွာတို့တစ်ခေါက်နဲ့သစီတရေဖြစ်ရစံများအပိုင်းနှစ်ကိုနှားဆင်ပေးရတာပါဆက်လက်ပြီးတော့လည်းအပိုင်းသုံးကိုတင်ဆက်ပေးမှာဖြစ်လို့ကျွန်တော်တို့ရဲ့ channel လေးမှာဆောင့်မျှနှားဆင်အားပေးကြပါအောင်ဗျာပရိတ်သတ်များအားလုံးမဲစိတ်희ချမ်းသာခြင်းကိုယ်희ကျမာခြင်းနဲ့ပြည့်စုံပြီးတော့စီဘာနဲ့လာပါများဒီရေလာတိုးတက်ကြပါစေဗျာ